ကျွန်တော်ပြပေးစကားကိုညီဝဲမချနားထောင်တာသူတိသိမိသူတိသိမိသူတိပြောနေသူတိသိမိတိသိပါဦးသူတိပြန်ပြန်လို့တိမဲလို့ကျွန်တော်ပြောဦးတယ်ကျွန်တော်ကတော့ဟိုဖလင်ကင်မရာမကင်ဘူးခဲ့ဘူးဖလင်နဲ့ကျွန်တော်မရိုက်ခဲ့ရအောင်ဆိုတော့ဟိုဖလင်နဲ့ကိုကိုကြိုက်တာတော့ကျွန်တော်ခက်ဘလောက်ခက်ခဲတယ်မခက်ခဲဘူးသိမသိဘူးဒီဘက်ကျွန်တော်တို့ဒီဂျစ်တယ်ခင်မှာတော့ဘာလောက်ကြည့်တော့ခက်ခက်ခဲမှ
Uni. Y así toma, soy en el cuadro. Y no fue en que cara pubio que aquel me. Pero echa de asabo. Mío, a Johnny, a Kauma, le va a dar la manga. Me ha dado titín el doyer. Me nega lo han batachina. No vale, a pisa dale. Me está dando eso. One no, okay, see, out of it. While it gets no bomber, to no pion loo, to Miva loo, or Mixu loo, a cool loo, Pilu, all of you, you should be talking again to Bobby. Let the law take up one thing is on a city. Naive, but are the other who ballet, each of ballet, or not by each of them, than are the other children you do. ชูเล่ชูเล่บ่าชูบ่าอืมนักการเนี่ยดูเลยแต่ข้ากูบ่าแต่ข้าก็อะไรไม่ดีนี่คุณเปลี่ยนเจ้านี่ละไอ้กองมาจังหวะเจ้าสังเอาไม่ใจใจไม่ใจใจตัวดูดูจันทร์หอดีมาเนี่ยงานเราว่างปัตตาสีงานบริษัทปีชาบ่าเนี่ยวันไหนเท่าไรดูอ่ะไอ้ยังตาลีอันเดียมเอาอ่ามเอาบ่าวจันทร์อุบานเนี่ยโอ้ไม่พันเมรุบ่าวโอ้นี่ดูเนี่ยแค่เด็กนักกูเว้ยมีอายุเป้อ๋อนักกูเว้ยต้องกูเว้ยมีอายุกูบ่าว ฉันน้องท้องกูอ่ะกูจะกูหล่อมาอ่ะฉันน่ะเสียกันมาแม่งกูดูเว้ยดูเนี่ยฉันน่ะมองเชียงอ่ะมองเชียงอยู่เดี๋ยววิดูมันดูบ้านเนี่ยเว้ยไอ้ยานี่วิดูอะไรเนี่ยท้องเต่าหล่อมาเข้ามาแม่งเจ้าอ่ะไอ้ยานี่คู่ที่เข้ามาแม่งดีบีร้านนี่เราเขาเอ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 
နဲ့ပဲနဲ့တူတယ်ဟုတ်ဟုတ်ဥပွားနဲ့အတွဲများတာဥပွားနဲ့တော့ဟုတ်တယ်ဟုတ်ကဲ့ဆရာတပည့်ဥပွားကလည်းတကယ်ကျွန်တော်ဘုရားမှာကျွန်တော်ဖြစ်အောင်လို့တကယ်မိဘလို့ရောဟိုမိတ်ဆွေလို့ရောအကူလို့ရောအဖေလို့ရောအဲ့လိုမျိုးပြည့်စုံပြည့်ထောင်ခဲ့တဲ့လူပါပဲဥပွားနဲ့12နှစ်15နှစ်လောက်တူရိုက်ခဲ့တာဟုတ်ဆရာတပည့်နဲ့ပဲရံဖြစ်လိုက်ပြန်ဖြစ်လိုက်နော်မဖြစ်ပါဘူးလွယ်ခဲ့ရတယ်မလွယ်ခဲ့ရဘူးဆိုတော့မဟုတ်ပါဘူးဒီလိုပဲကျွန်တော်တို့ကတော့ဘယ်ကားဖြစ်ဖြစ်ဟိုကိုတက်တက်လောက်တော့စူးစမ်းပြီးရိုက်ခဲ့တာပဲ။ဟာအရှိမတော့အဲ့လိုမျိုးရေခဲတောင်ကားတွေပါတယ်ညာတွေတော့အများကြီးရိုက်ခဲ့တာပဲ။ဟုတ်။အမကြည့်ပါဘူးကျွန်တော်တို့အားလုံးကပြီး production တွေလည်းအဲ့ကားမှရှိခဲ့တယ်။ကိုမင်းတို့ပေါ့ကျွန်တော်ကြိုတင်ပြင်ဆင်ပြီးတော့ဘယ်နေရာရိုက်မယ်ဘယ်နေရာရိုက်မယ်ဆိုပြီးတော့အားလုံးပြင်ပြင်ဆင်ဆင်ရှိခဲ့တဲ့အတွက်ကျွန်တော်တို့အဓိကကတော့ team work ပါပဲ။အားလုံးညီညွတ်ညွတ်နဲ့လုပ်ကြတာပဲ။ကျွန်တော်တို့လည်းဘာမှဟိုမရှိဘူးခက်ခက်ခဲမရှိဘူး။ကျွန်တော်ထင်အောင်လည်းသူကပထမဆုံးရိုက်တဲ့ကားဆိုပေမဲ့လို့လည်းဟိုလိုမျိုးမရှိဘူး။ဒီလေအားလုံးပိုင်ပိုင်နေနေနဲ့တရုတ်ဆောင်နိုင်ပါလေ။ဟုတ်။ကွန်မြူရဲ့ဒီတိုင်းပဲကွန်မြူရဲ့ပထမဆုံးဒါရိုက်တာအနေနဲ့ဆိုပေမဲ့လည်းအားလုံးကွန်မြူရဲ့ကျွမ်းကျင်မှုနဲ့ဒီတရုတ်ဆောင်ပညာကျွမ်းကျင်မှုနဲ့အကုန်လုံးဒါအားလုံးညီညွတ်နဲ့ပြီးခဲ့တာပဲပေါ့ပါပါပဲ။ဟုတ်။အဲကျွန်တော်ကတော့ဟိုဖလင်ကင်မရာတော့မကင်ဘူးခဲ့ဘူး။ဖလင်နဲ့ကျွန်တော်တို့မရိုက်ခဲ့ရအောင်ဆိုတော့ဟိုဖလင်နဲ့ကိုကိုရိုက်တာတော့ကျွန်တော်ခက်ဘလောက်ခက်ခဲတယ်မခက်ခဲဘူးတိတ်မသိဘူး။ဒီဘက်ကျွန်တော်တို့ digital kit မှာတော့ဘာလောက်ကြည့်တော့မခက်ခက်ခဲမဟုတ်ဘူး။ကျွန်တော်တို့အဓိကတော့ဟို perspective တွေပါတယ်မှန်အောင်ကျွန်တော်တို့နည်းနည်းချိန်ဆရမယ်တွက်ချက်ရမယ်ပေါ့နော်ဒီအရှိထားမလားအနောက်မှာထားမလားကိုယ်ခွဲတွေကနှစ်ကိုယ်ခွဲပဲဖြစ်သုံးကိုယ်ခွဲပဲဖြစ်လေးကိုယ်ခွဲပဲဖြစ်ပေါ့လေအရင်ခက်တော့ဟိုမခက်ဘူးထင်တာပဲအခုခက်ရ digital ခက်ရတော့ဟိုဟိုအရင်တော့ flying kick ကတော့ပို့ပြီးတော့ခက်ခဲလိမ့်မယ်အတွက်ချက်တွေအစားပေါ့ကိုယ်ဘွားတော့ဟာကျွန်တော်တို့ဟာဒီပို့ပြီးတော့ယူဆရတဲ့အခန်းတွေရတော့ဒီကိုကွဲအခန်းတွေပါပဲအဲ့နှစ်ကိုကွဲရတဲ့အခန်းတွေရတော့နည်းနည်းတော့ပို့ယူဆရတာပါလေကျွန်တော်ဒီစိတ်ကန်းထဲမှာရိုက်ခဲ့တဲ့ဟာတွေဆိုလို့ချင်းလဲအေးပေါ့နည်းနည်းအားလုံးထည့်ဆာလို့ရှင်တော့နည်းနည်းပို့ခက်ခဲမှာပါလေကိုကွဲအခန်းတွေပါပဲကျန်တာတွေကတော့တိတ်မရှိပါဘူးဟုတ်အားလုံးလေလေကူကူပါပဲအခုကျွန်တော်တို့ကရိုက်တဲ့ခါမှာအရင်လိုမဟုတ်ဘူးကျွန်တော်တို့ကဒီကိုကွဲတွေဆိုလို့ရှင်ကျွန်တော်တို့ကဒီ CG တွေအပ်တယ်ပေါ့နော် CG တွေအပ်တယ်အဲ့ animation လုပ်မဲ့လူကကျွန်တော်တို့ဝင်ဆက်မှာလာပြီးတော့တိုင်းထွာတိုင်းထွားပြီးတော့နေရာချပါ냐ဘလော့ကင်းတွေပါအကုန်သူတို့လုတ်ပေးတာပေါ့လုတ်လုတ်ကြတာပေါ့ဒီလိုမျိုးသူတို့နဲ့ပဲအဲ့အဖက်လုတ်တဲ့လူတွေနဲ့ပဲစီဂျန်လုတ်တဲ့လူတွေနဲ့ပဲကျွန်တော်ပူးပေါင်းပြီးတော့ကျွန်တော်လုတ်ကြတာပေါ့ဘာမှမတော့ဟိုလိုမျိုးကျွန်တော်တို့
အထူးတလည်းဟိုဟာမျိုးတော့ခက်ခဲမရှိပါဘူးဒါကကျွန်တော်တို့အတွက်သိပ်ပြဿနာမရှိပါဘူးဟောအားလုံးတလည်းဒီလိုပဲနေမှာပါဟောကြီးရရိုက်ဖို့လက်ခံတာမရှိသေးဘူးကျွန်တော်ဒါပြီးလို့ရှိရင်နောက်ထပ်ဖွင့်ညီမလေးဖွင့်တယ်ပဲဟိုဟာ CD ပိုင်း20တခုဝင်ရမယ်ပြီးနောက်တစ်ခုထပ်ဝင်ရမယ်ဆိုတော့ဒီ3လလာတော့ဟိုတခြားဟာရိုက်ဖို့အစီအစဉ်မရှိသေးဘူးဒါမှမဟုတ်ကြောင့်လို့ရှိရင်ကိုစောနဲ့ရိုက်ဖို့တော့ရှိတယ်ဟောကယ်မီပေါ်တော့တက်မှာပါတက်ပါမှာပါဟုတ်ဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်ဟုတ်